ာနိုင်ငံရေစေးပကြီးအသင်းရဲ့14ရင်းမြောက်ရေစေးပကြီးပြပွဲကို Jetty 201 Media မှတင်ဆက်လိုက်ပါတယ်ခန့်ငင်ပိုင်းကလေးကွာကွာရည်စည်းကိုလေနှင်းလေးခြိုက်ခြိုက်လေးရှိခဲ့တယ်။နောက်တစ်ခုကလည်းဟိုကြိုက်လက်ကြိုက်တယ်။အဲ့ဒီရတာကိုဟိုသဘောကျတယ်ပေါ့နော်။အဲဟိုတခြားလုံးမဲရည်စည်းပဲများတာပါ။တခြားကြီးလည်းရှိပါလေ။ရည်စည်းပဲများတဲ့ခါကျတော့မြန်မာနိုင်ငံမှာဘယ်လိုဖြစ်လဲဆိုတော့တခါတချို့တွေမှာဟိုနိုင်ငံကိုဆရာအနေနဲ့စင်ကာပူဝါတာကလာအတင်းပေါ့နော်စင်ကာပူမှာပြပွဲတစ်ပွဲလုပ်ဘူးပဲ။မြန်မာနိုင်ငံကရည်စည်းပကြီးပညာရှင်အဲ့ဒီမှာခင်ဗျားတို့ထင်မှာဝင်ထားတာရှိလားဗောနော်အတင်းဝင်တော့မရှိဘူးဆိုတော့အဲ့ဒီမှာစင်ကာပူရေလေးပကြီးအတင်းမှာကျွန်တော်အဲ့ဒီမှာဝင်နေတာပါဝင်နေတဲ့ခါကျတော့ဘာဖြစ်လို့ဝင်ရတဲ့လဲဆိုတော့နိုင်ငံတကာမှာဗိနိုင်ငံမဆိုနိုင်ငံတော်တော်များများဗောနော်ပကြီးရေလေးပကြီးအတင်းနေရှိတယ်မြန်မာနိုင်ငံမရှိဘူးဟွာဗောဒီပကြီးအစည်းအရုံးကတော့ရှိတယ်မြန်မာနိုင်ငံရေတဲ့အတင်းရှိလာတဲ့ခါကျတခြားနိုင်ငံကိုကိုကသွားတယ်ပေါ့နော်ပကြီးဆရာတယောက်အနေနဲ့သွားတယ်သူတို့ဖိတ်လို့ဖြစ်စေသူတို့ပို့လို့ရှိရင်လည်းကိုယ်ဖွဲ့စည်းနဲ့ကိုသွားတယ်ပဲဖြစ်စီပေါ့မြန်မာနိုင်ငံရေသေးပကြီးအတင်းကဆိုတာမျိုးပေါ့နော်ပြောလို့ရသွားပြီယခုပြပွဲကိုတော့ဝိုင်းရင်ရေစေးပကြီးဆရာကြီးများဖြစ်ကြတော့ဆရာကြီးဦးမာလာဦးခင်မောင်ဆန်းဦးစော်ဝင်းတထွန်းစသည့်ရေစေးပကြီးဆရာ32ယောက်ရဲ့လက်ရာဆုံးအကြောင်းအရာဆုံးနေရာဆုံးရေးဆွဲပုံဖော်ထားတဲ့ပကြီးကားတွေကိုကြည့်ရှုကြရပါတယ်စာတော့ကတော့ဟိုပါ wood cut လုပ်တယ် wood cut တည်တန်လေးပဲလုပ်ပါတယ်တော့ကျွန်တော်လည်းဟိုတင်လာတဲ့ဟို line လေးပေါ့စပြက်လေးနဲ့ကြိုးစားပြီးလုပ်ဆောင်ပါတယ်နောက်ပိုင်းကျတော့ဒါအသက်ရွယ်လေးရလာတဲ့ခါကျတော့ဒါရေးစေးလေးကနည်းနည်းဟိုပေါ့ပါပါလို့လို့ရတယ်လေဆရာဦးမလာရေးစေးမြန်မာနိုင်ငံရေးစေးပကြီးအသင်းလေးထူတော်ရရင်ကောင်းမယ်ပေါ့အရင်တော့တို့သေးတာမရှိပါအဲ့တော့ရေစေးပကြီးအသင်းလေးထူတော်မယ်ဆိုပြီးတော့ဒါတိုင်ပင်ပြီးတော့ဒါကျွန်တော်တို့ဒါကြိုးစားပြီးတော့အထုတ်ကြည့်တာပါခုနောက်ပိုင်းမှာဒါရေစေးကရေစေးပကြီးကအဲဒါတော်တော်လေးထွက်ငှားလာတော့နော်ရေးတဲ့လူတွေတော်တော်များလာတယ်ကျွန်တော်ကိုမြင့်နိုင်တို့ကိုမိုးညိုတို့စသဖြင့်ပေါ့နော်အဲအဲ့လိုထူချင်တဲ့နိုင်ငံတကာinternational standard တွေပေါ့နော်အဲတက်လာတဲ့ပုံစံတွေလည်းအများကြီးရေးသေးသေးနဲ့ပေါ့လေအဲနာမည်ရလာတဲ့ပုံစံတွေလည်းအများကြီးပေါ်လာတယ်ပေါ့အဲတော့ဟိုအဲ့လိုရေးသေးပတိမြန်မာနိုင်ငံမှာထွန်ကားထွက်တက်လာတာမြင်ရတော့တာဝင်တာလည်းပေါ့နော်မြန်မာနိုင်ငံရေးသေးအသင်းဝင်မန္တလေးပြည်ဦးတွင်ပကံညာဦးမရေစေးပကြီးဆရာများရဲ့လက်ရာဆုံးပကြီးပြပွဲကိုတော့မတ်လ30ရက်နေ့မှဧပြီလ1ရက်နေ့အထိ43လမ်းမှာရှိတဲ့43 Art Gallery မှာပြုလုပ်သွားခဲ့ပါတယ်ကျွန်တော်တို့ဒီအသင်းဖြစ်ဖို့အတွက်အဲကျွန်တော်ရဲ့နောက်ဆရာဦးစော်ဝင်းရှိမယ်ဦးခမောင်းဆန်းရှိမယ်၃ယောက်ပေါင်းပြီးတော့တရား Founder လောက်တာပါတကယ်တော့မြန်မာနိုင်ငံရည်စည်းအသင်းဆိုတာမြန်မာနိုင်ငံမှာရှိနေတဲ့ရည်စည်းပကြီးဆရာတွေအားလုံးပိုင်တဲ့အသင်းဖြစ်တာပေါ့ကျွန်တော်တို့အနေနဲ့ကဖောင်းတာပါပဲဒီမှာစိတ်ဝင်စားတဲ့လူတွေကဥစီရမှာပေါ့ရည်စည်းရေးတဲ့တော့လက်ရှိကိုဝန္ဒနာပါတဲ့လူငယ်ပကြီးဆရာတွေလက်ရှိတယ်တချို့တွေလည်းတကြီးမှရည်စည်းနေတဲ့လူရှိတာပေါ့နော်အဲ့အရာတွေကိုကျွန်တော်ကဘယ်လိုပြန်ပွားအောင်လုပ်ရမလဲဆိုတော့ကျွန်တော်ကဟို page တခုလည်းရှိပါတယ်ကျွန်တော်မှာ Facebook လည်းရှိပါတယ်အဲ့တော့ကျွန်တော်တက်နိုင်တာကတော့လောလောဆယ်လုပ်တာသူတို့ရဲ့ပကြီးကားတွေပေါ့နော်တခါကျသူတို့ចောင်းနေပါတယ်မတက်နိုင်တဲ့လူတွေရှိတယ်အခက်ခဲရှိတယ်အခက်ခဲရှိရင်ကျွန်တော်စီလမ်းမိတာတွေလည်းရှိတယ်အဲ့ဒီပုံမှာကျွန်တော်အကြံဉာဏ်နိုင်သလောက်ပေါ့နော်အ
်ဒါပေးထားတဲ့ page လေးတခုလည်းကျွန်တော်မှလောက်ထားတာရှိပါတယ်ကျွန်တော်လုတ်ခဲ့တဲ့ခြင်းရေအတွက်ကလည်း24ခြင်းမြောက်ဆိုတော့လေးအတွေ့အကြုံလည်းရပါပဲအဲ့တော့ရန်ကုန်မှာလည်းဒါ6ခြင်း9ခြင်းတော့ပြပူပါတယ်နောက်ပြီးတော့ကျွန်တော်မော်ပြောရုပ်ဟိုဘက်ပကံမြောင်ဦးလို့မှာလည်းပါပြီးတော့ပြပါတယ်အဲ့တော့ပြပွဲအချိန်ကြီးလည်းများလာတော့အခက်ခဲလေးတွေကတော့ကျော်သွားနိုင်ပါတယ်တခုပဲရှိတာပါเนาะကျွန်တော်ဟို site ကြီးကြီးမားမားတွေရတော့ရမရံခါမှပဲပြနိုင်တော့များသောပြန်တော့တရားလွယ်တဲ့ site သေးတွေပဲအများဆုံးပြပါတယ်တကယ်ကြတော့ရေးတာ site ကြီးကြီးရေးကြပါတယ်ကျွန်တော်အခုဘာတကလာလဲမြန်မာနိုင်ငံမှာထွန်းကားလာတာဖြစ်တော့ထွန်းကားလို့ဆိုတာဆေးစက်ကူစုပ်တံရဝယ်လို့ရတယ်သူတို့လည်းပဲဈေးရတော့ဈေးကြည့်တာပေါ့ငွေကြီးအဲရမငွေဒါတန်းနေတဲ့အခါကြရင်ဒါဒေပို့ဆောင်ကြီးရတယ်အရင်လိုမခက်တော့ပါတို့ဒီ express နဲ့ဒါဒေလို့လည်းရတယ်ဆိုတော့ဒါကားကြီးကြီးတွေနဲ့မြန်မြန်ဆန်ဆန်ပေါ့တပြေလုံးတန်းညာနဲ့ဒါပြနိုင်အောင်တော့ကြိုးစားနေပါမယ်